ဖြစ်တာတော့မြန်မာကနေလုပ်တယ်ခရမ်ရိုက်ရဲ့ထပ်ပုံပေါ့နော်အဲပေါ်ရနေပြီးတော့ cut off the year ဆိုရင် event view ကိုဟိုစိတ်ဝင်စားပြီးတော့တက်ဖြစ်ခဲ့ရပါဟုတ်ဟုတ်ပါတယ်ဟိုဒီပွဲလေးကလည်းကားရဲ့အကြောင်းအနေနဲ့ပါတယ်နောက်ပြီးကြတော့ကားနဲ့ပတ်သက်ပြီးတော့ဘိုးဒုတိုက်လည်းရစီနေပေါ့နော်အကြောင်းရင်းနဲ့ပါတယ်ဆိုတော့ကျွန်တော်စိတ်ဝင်စားလို့ကျွန်တော်လည်းတက်ရောက်ခဲ့ပါတယ် ကျွန်တော်ကိုယ်တိုင်ကားမောင်းလာအောင်ကြိုက်တယ်ကျွန်တော်ကိုယ်တိုင်လည်းကားမောင်းလာဟိုများပါလေခင်ဗျာကျန်တဲ့သူမောင်းနဲ့ကားအောင်ကျွန်တော်ကစီးရနေတယ်ဒါပေမဲ့ဒီနေ့ပွဲလေးမှာကျွန်တော်တောက်ရမယ်ဆိုတာကြိုပြီးပေါ်လာခဲ့တယ်အဓိကကျွန်တော်ပြောချင်တဲ့ရွေကြလေးကတော့မောင်းရင်မမုန်းနဲ့မုန်းရင်မမောင်းနဲ့ဆိုတဲ့ဆောင်းပုံးလေးကိုပိတ်သက်ကြီးရဲ့ကျန်ထဲမှာမြဲတမ်းထည့်ထားဖို့ကျွန်
ဒီနေ့ကျွန်တော်တို့ရဲ့သွားသွားပေါ့နော်ကိုလည်းအနေမဖြစ်ဘူးသူများလည်းအနေမဖြစ်ဘူးအဲဒါကြောင့်ကိုကိုယ်တိုင်းအနေနဲ့ပတ်ဖို့လည်းမှတ်ချင်ပါတယ်ရှင်